Hello, ladies and gentlemen, gang sanga. My name is Wife Okulo and I'm from San Diego. So, San Diego ra Brighter Myanmar Congress တွေထဲမှာလည်းကျွန်တော်သင်တန်းဆရာဖြစ်လုပ်လုပ်တယ်။ကျွန်တော်လိုပဲဆရာအများကြီးနော်။ Okay, အခုနံပါတ်1ကကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီ data insert လုပ်ပြီးတော့ရင် data update လုပ်တော့မယ်။ update လုပ်မယ်ဆိုတော့ကျွန်တော် update လုပ်ချင်တဲ့ data ရဲ့ ID update ကတော့ကျွန်တော်ပြုပြင်တာပါဗျာနော်။ပေး ID ရှိတဲ့ data ကိုပြုပြင်ပါလေပြုပြင်ခြင်းနဲ့ title နဲ့ပြုပြင်ခြင်းနဲ့ link ပေးရမယ်เนาะအဲ့တော့ကျွန်တော် link နဲ့ ID ရရတော့ number 1ပါလုံးမလဲကျွန်တော် number 1က id lag ဆိုပြီးတော့ obj id လို့ပြောမယ်เนาะ object id ကိုဘာလို့ပြောမလဲဆိုတော့ကျွန်တော်က square bracket နဲ့ object id က underscore id underscore id เนาะကျွန်တော်ဘယ်အောင်ညွှန်းနေတာရောကျွန်တော်ပြုပြင်ခြင်းနဲ့ heading id ကိုညွှန်းနေတာပါ id လေးနဲ့เนาะ ID ဘလောက်လဲဟဲ့က ID ဘလောက်လဲညွှန်းတာเนาะအဲတော့ object ID ပြီးရင် object ID ရဲ့ MongoDB စတေးရမှာကျွန်တော် dot ဆိုပြီး object ID ကိုလမ်းဖတ် object ID ကိုလမ်းဖတ်ပြီးတော့ class dot ရလာတဲ့ PRMS parameter ID ကိုလမ်းယူတာဒီ ID လေးကိုလမ်းယူတာနော်အဲ့ကောင်ကျွန်တော် object ပြုပြင်ခြင်းနဲ့ object ရဲ့ ID ပြီးရင်ကျွန်တော်ကပြုပြင်ခြင်းနဲ့ object data လာအောင်မယ်เนาะ lab dat data data object ကတော့ကျွန်တော်ကဘာကိုပြုပြင်နေတာလဲဆိုတော့ဒီပြပြင်တာ ID ကိုဘာလို့ပြပြင်နေလဲဆိုတော့ပါရရလာ ID ပဲတကယ်တော့ ID ရမပြပြင်ပါဘူးကျွန်တော်ပြပြင်တာ ID ကိုကျွန်တော်ဘာလို့ပေးမလဲဆိုတော့ JavaScript အနေနဲ့ပဲကျွန်တော်လှမ်းပေးလိုက်မယ် ID ကို requests ကနေရလာတဲ့ PRMS parameter မှာ ID အဖြစ်ပြီးရင်ကျွန်တော်ကဘာလဲဆိုတော့ title ပေါ့နော် title က requests ကနေရလာတဲ့ PRMS parameter ဆိုပြီးတော့ title လို့ပြောမယ်ပြီးရင်ကျွန်တော်တို့က link ကိုကြာတော့လဲ link link request ကနေ request ကနေရလာတဲ့ PRMS parameter link link ပြောလိုက်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တို့ကတန်ဖိုးတုံးခုလုံးပြည့်စုံပြီ request parameter title ဘာလို့ title ရမရတာလဲ title ရကြတော့ request param PRMS parameter title အဲ့လိုပြန်လာတဲ့အစီအစဉ်အကြောင်းမရှိဘူး။ကောမခံထားတဲ့ title ပေးထားတယ်။ဒီ title ကိုမသိဘူးလေနော်။ request of parent. dndn title request of parent. link. why we getting this bullshit? request of parent. လို့တစ်ချက်လုပ်လိုက်ကြအောင်ကျွန်တော် json object ကိုမှ id လို့ပြောလိုက်မယ်။ဒီမှာကျတော့လည်းကျွန်တော်က title လို့ပြောလိုက်မယ်။ပြီးရင်ဒီမှာကျတော့လည်းကျွန်တော်က link လို့ပြောလိုက်မယ်။ json object ဖြစ်သွားအောင်နော်။အဲ့ဒါလည်းကျွန်တော်ကအလုံးမဖြစ်ဘူး lab data object မှာအဲ့တိုင်းပြလို့မရအောင်ဆိုတော့ request param.prems param.title request param.link exception new line semicolon နဲ့မှချက်ကြည့်မှာ all control z เนาะတကူကျွန်တော်မှားနေပြီ new line semicolon ဆိုတော့ဒီ semicolon ထည့်တာတော့မသိဘူးဖြစ်နေတယ် why are we good guy ဒီမှာကျတော့ကျွန်တော်ကလာပူထားလိုက်မယ်How about this one? အခု ID ရပြန်လာရှာတာနော်သူအစရိအဆုံးတွေမသိဘူးလို့ပြောတယ်ကျွန်တော်တခုခုရေးတာမှားလာမြင်တော့တစ်ချက်ပြန်ပြီးတော့ဒီ ID title ကို IQ request param PARAMS param.dndn title လို့ပြောလိုက်မယ်အိုကေအမှားမပါဘူးနော်အဲ့မှာကျွန်တော်ထပ်ပြီးတော့ request ရဲ့ link ကိုလည်းrequest param param.link link ပြောလိုက်မယ်နော်အခုကြတော့ကျွန်တော်အမှားမပါတော့ဆုံးအမှားပါတယ်ကျွန်တော်တခုမျက်စိရှမ်းလို့နေပါတော့နော်နည်းနည်းတော့မှအာရုံနှောက်ပါ Okay အဲ့တော့ကျွန်တော်ရပြီထည့်မဲ့ data လည်းရဟိုပြုပြင်မဲ့ data လည်းရပြီ bare row bare id ရှိတဲ့ document ကိုပြုပြင်ပါလဲဆိုတော့လေကျွန်တော်ကြီးညာပြီးသွားပြီအဲ့ဒါဆိုကျွန်တော်ဘာလုပ်လို့ရလဲ db.mydutilym.tutorial ဒါလေးနော်ဒါလေးကိုကျွန်တော်ဆက်လက်မှတ်တာမင်းမြင်ရတာမသိဘူးနော်အဲ့ကောင်လေးကိုဆက်လက်မှတ်နေတာအဲ့ဒီ database လေးကို collection လေးကိုဆက်လက်မှတ်နေတာ dot ဆိုပြီးတော့ကျွန်တော်ကဘာလုပ်မအောင်ဒီတစ်ခေါက် update လုပ်ပါမယ်နော်အဲ့ဒီလုပ်ချင်တဲ့ ID ကိုပေးပါဆိုတော့ကျွန်တော်တို့ရဲ့ ID ဖြစ်တဲ့ပါတယ် obj id ပြောရအောင် object id ရဲ့ပြီးရင် update လုပ်ချင်တဲ့ data ID data လေးနော်ဒီမှာအဲ့ဒီ data ကိုလာပေးလိုက်ပြီးရင်ကျွန်တော်တို့ proper function တစ်ခုတောင်းတယ်၎င်း proper function မှာကျွန်တော်တို့ error ရှိလား result လေးချက်ပြပြီးနော်အခုကကျွန်တော်က error ရှိခဲ့ရင်ပဲဆက်လိုက်မယ် error ရှိခဲ့ရင်အဲ့ဒါကျွန်တော်မအောင်မြင်ဘူးပေါ့အဲ့တော့ပါတော့ response dot ဆိုပြီးတော့ scnd send ဆိုပြီးဘာကိုလမ်းပုံလဲဆိုတော့ data update error နော် okay what the ပြန်တကယ်တော့အောင်မြင်ခဲ့ရဆိုရင်ရောကျွန်တော်က as ဒါမှမဟုတ်ရင်တော့ response dot send ဆိုပြီးတော့data succ ssf u along successfully updated updated လို့ပြောရမှာနော်အဲ့တော့ဘာမှမဟုတ်ခဲ့ကျွန်တော် hurry id sheet dot collection ကိုအဲ့ဒီ data နဲ့ပြုပြင်ပြောင်းလိုက်မယ်လို့ချက်ပြောလိုက်တာနော်အဲ့လက်တွေ့ကျွန်တော်စမ်းကြည့်ကြမယ်လက်တွေ့စမ်းမယ်ဆို postman ကနေကျွန်တော်လာပြီးတော့ဘာအောင်လမ်းခေါ်မလဲဆိုတော့ hurry link ဖြစ်တဲ့
tutorial update ကို run ခေါ်မယ် update ကိုခေါ်ရ မှာ ကျွန်တော်က parameter 3 ခုပေးရမယ် အဲ tutorial update ကို ခေါ်တယ် ပြီးရင် မြင်ဆောင်ခံ နည်းနည်းတော့ day wala မကြည့် လို့ မရပါဘူး နော် မြင်ဆောင်ခံပြီး idea ကြတော့ ကျွန်တော်တို့က number 3 idea ကို ပြင်ချင်တာ C++ ရှိတယ်ပေါ့ sorry 3 မဟုတ် ကျွန်တော်တို့က C++ ရှိတဲ့ idea ပါလဲ ဒီမှာ DID ပေါ့နော် C++ ကိုကျွန်တော်က ဒီမှာ အပေါင်းလေးတွေပဲ ထည့်ချင်တော့ နော် အဲ့တော့ ဒီ idea ကိုသွား အဲ့ဒီ idea မှာ ဘာ တန်ဖိုး အဖြစ် ပြင်ချင်တာလဲ ဆိုတော့ title ကိုကျွန်တော် number ပြောင်းချင်တယ် ပါလဲ ဆိုတော့ C++ special title လို့ SPECIAL special DID li title လို့ နော် ပြီးရင် ကျတော့ link ကိုကျတော့လဲ ကျွန်တော်က C++ SPECIAL special link လို့ ပြောင်းလိုက်မယ် အဲ့တော့ ကျွန်တော်က argument 3 ခုလို့ ထည့်လိုက်ပြီ ဒီမှာ argument 3 ခု ထည့်တယ်ဆိုတော့ ID ရယ် title ရယ် link ရယ် ထည့်လိုက်တယ် အကောင် ဘယ်ကို ရောက်မလဲ ဒီရဲ့ tutorial update ထဲက ID ရယ် title ရယ် link ကို ရောက်ပြီးတော့ အလိုလျောက် ကျွန်တော်တို့ database မှာ update လုပ်ပေးလိမ့်မယ် အဲ့တော့ ကျွန်တော် တစ်ချက် set ဆိုပြီး တစ်ချက် နှိပ်လိုက်မယ် ပြီးရင် ခဏ စောင့်ကြည့်မယ် data runtime လုပ်နေတယ် reports လုပ်နေတယ် ရပြီ data update successfully လို့ data successfully update လို့ပြရတယ် လက်တွေ့ ကျွန်တော်တို့ ဒီမှာ live MongoDB မှာ live ကြည့်ကြအောင် refresh လုပ်ကြည့်ရင် အလုံး မျောလင့် ထားတဲ့ အတိုင်း bugs ဒီကောင် refresh လုပ်တော့ အကြာကြီးပဲ ဒီမှာ လာပြီးတော့ ID ကအမှန်တော့ ID edit ပါထည့်လိုက်တယ် ကျွန်တော်တို့ default ID ကဖြတ်လို့မရအောင် ကျွန်တော် ID edit တော့ထည့်လိုက်လို့ဖြစ်သွားတယ် အဲ့ဒီချက်တော့ ကျွန်တော် မှားပါတယ် ID ပါကြမလို့ဘူးလေ နော် update လုပ်တဲ့ခါကျရင် ပြီးမှ ကျွန်တော်က title ရယ် ပြီးရင် ဒီမှာ လာပြီး link က special title နဲ့ special link အဲ့တခု မှားသွားတော့ ကျွန်တော်တို့ ဒီမှာ ID မထည့်ရအောင် နော် ဒီမှာ ID မထည့်ရင် ID မပြောင်းဘူး နောက်မှဆို ဒီမှာ ကျွန်တော်တို့ default ID ကနေပြောင်း sorry default ID ကနေမျိုးစုံ ပြောင်းသွားတယ်မြေ default ID ကိုပြောင်းလို့မရအောင် နော် OID ရဲ့ original ID ကိုပြောင်းလာမယ်နော် okay အဲ့တော့ ID မထည့်နဲ့ပေါ့ ကျွန်တော်တို့ တကယ် တော့ လောက်တဲ့ခါကျရင် နော် ကျွန်တော် not တင်ကြတာကြရင် delete လုပ်ပြီးဝင်ပြန်ပြောင်းလိုက်မယ် ဒီကောင်ကော နော် ဒီကောင်ကော ကျွန်တော် ချက်ဖြတ်ထားမယ် ပြီးရင် ကျွန်တော် save ထားမယ် save ပြီးတော့ not account လို့လဲ ကျွန်တော်က ဒီ ID ကိုတော့ ဖြတ်လို့မရတော့ ကျွန်တော် သိပါတယ် ban ID ကိုလည်း ဒီကောင်ကော ဖြတ်လို့မရအောင် number 2 store post ခုလုံး ကျွန်တော် ဖြတ်လိုက်မယ် document တစ်ခုလုံး ခဏကြာမှာ နော် အဲ့တော့ ဘာမှမမားဘူး ကျွန်တော် ဒါလေး ပို့သွားတာပေါ့ ဒီကောင် လေး ပို့သွားတာ ID လေး နော် ID ကို ဖြတ်ထားလိုက် ခဏ now တစ်ဆင့်ကျွန်တော်ကဘာလုပ်မလဲဆိုတော့အခုက9 မိနစ်ဆိုတော့ကျွန်တော်ရက်တော့မယ်နောက်တင်ခါမှာကျွန်တော် delete တော့လုပ်မယ်နော်